လုံးပဲမင်္ဂလာပါပေါ့ကက်ပိုင်ဟိုလီယာနေကျူစလိုက်ပါတယ်ဒီနေ့မိတ်ဓာပလာတိကားဆောင်မှာအပိုင်းကအကျဉ်လင်းနဲ့မရတော့ကိုစိတ်နှပြချမ်းသာစီသူနီး9နီးမှာနီးနံပါတ်3ကိုဆက်ပြောဖပြသွားချင်ပါတယ်အခန်း3ဤနီးကိုလောက်ပါချမ်းသာခြင်းနဲ့တွေ့ပါလိမ့်မည်ဒီဆွေလီနဲ့ glass stone တို့ဒီနိုင်ငံရေးနဲ့သက်ဆိုင်ရင်းပြရာတလန်တန်တလန်ဖြစ်ကြတော့လေအိမ်အောင်ရေးတွင်ကိုစိတ်နှပြချမ်းသာရခြင်းမှမူကအတူတူပင်ဖြစ်ကြ၏အင်္ဂလန်ပြည်ရဲ့အခမ်းအနားဆုံးသောနိုင်ရင်ဝင်ကြီးကလပ်စတုန်းဒီနိုင်ရင်ဝင်ကြီးကတော်ရဲ့လက်ကိုကင်ကဒူနကိုတဲအိုပြန်မာနေရရွှေပုံပေါ်မှာဆန်ရချစ်တာချစ်တာပဒနာရဲလို့ဆိုချင်ပါတယ်မောင်ရဲ့ဟူသောသခင်ကိုတည်ဆိုလျက်ခန်းလုံးပြည့်ကိုစိုးကြီးပေါ်တွင်ဝိုင်းရကနေသည်ကိုကျွန်ုပ်သည်မြင်ဆန်းချင်လာ၏နိုင်ငံရေးနဲ့သက်ဆိုင်တဲ့တပတ်သားရဲ့ဘေးကိုနာအောင်ပြောတတ်တော်ကလပ်စတုန်းဒီအိမ်မမူကမိတိအခါများချိန်မောင်းခြင်းအပြစ်ဆိုခြင်းမပြုလုပ်ချေအလုတ်သွားချိန်နီး၍နနက်စာစားရင်ထမင်းစားခန်းတို့ဝင်လာသောအခါသူရဲ့အိမ်သားမယားတို့မှအိမ်နေတုံးမရှိသည်တီကိုတွေ့ရလင်စူပူချိန်မောင်းခြင်းမလုပ်ဘဲအင်္ဂလန်ပြည်ရဲ့အလုတ်ရှုပ်ဆုံးသောလူကြီးမှသူ့ရဲ့အိမ်သားတွေမနိုးသေးလို့ထမင်းစားရန်စောင့်နေပါသည်ဟုတော့အတိတ်ပဲမျိုးပါတဲ့တချင်းကိုကြေလောင်စွာဆိုလေသည်သူ့ရဲ့အိမ်သားများပေါ်တွင်ဤ၍ညာသာထောက်ထားလေသည်ရုရှားပြည်ရဲ့ကက်ထရင်ဘုရင်မကြီးသည်တိုင်းပြည်အုပ်ချုပ်ရာတွင်အလွန်ရက်စက်ကြမ်းကြုတ်၏တက်ဆရာရှိလင်မညာမတာတက်၏တို့ရတွင်စတော်ကဲချက်ပြီးသည်များကိုချင်းချင်းတူတူစုပူခြင်းမရှိဘဲကျင်းနှက်စွာစားတော်ခေါ်လေသည်ဤနည်းကိုလင်းလုံးသူတို့အတူအတူခိုတင်ကြပြီသည်အိမ်အောင်ရေးတွင်ပါရကူတစုဖြစ်သည်ဟုအမေရိကန်တပီလုံးရဲ့အတိမတ်ပြုခြင်းခံရသောဒိုရတီတစ်ကအိမ်အောင်ဖက်များသည်တရားလင်း90လောက်စိတ်မချမ်းမသာဖြစ်ရခြင်းအကြောင်းမှာအခြားအကြောင်းမဟုတ်တဦးကိုတဦးစူပူချိန်မှန်းချင်းကြောင့်ဖြစ်သည်ဟုထုတ်ပေါ်ပြောဆိုမူလေသည်ထို့ကြောင့်အကျဉ်လင်းနှင့်မယားတို့သည်ကိုယ်စိတ်နှပြချမ်းသာလိုပါလေဥပဒေတာအမတ်သုံးသည်စူမူချိန်မှန်းချင်းမပြုလုပ်ပါနဲ့လင်းနှင့်မယားကိုသာလင်းတဦးကိုတဦးစူပူချိန်မှန်းချင်းမပြုလုပ်ရဟုမဆိုလိုချေတာတမီတို့ကိုစူမူချိန်မှန်းချင်းမလုပ်ပါနဲ့တာရပီများကိုစူပူချိန်မောင်းခြင်းလင်းအောက်ပါဆောင်မှာကိုရှေးဥစွာဖတ်စီခြင်းမှသည်ထူဆောင်မှာကို15နှစ်လောက်က W Fit Van Spain လာနေသူတို့ကဤတာခဲ့ပူလေသည်ထူချိန်မှာဆောက်ရရခုခါတိုင်အောင်ထူဆောင်မှာကိုကဘာပေါ်ရှိဇာနေစင်းအတီးတီးတို့တွင်တဆင့်ကိုယူဖို့ပြကြသည်မှာအချိန်ပေါင်းများစွာရှိခဲ့လေပြီဘာသာမျိုးမျိုးနဲ့လည်းပြည့်ယူခဲ့ကြလေသည်ထူဆောင်မှာအောက်ပါအတိုင်းဖြစ်လေသည်ဖေဖေမေ့နေသည်နားထောင်မှလူကလေးအိတ်နေတုံးဖေဖေစကားတစ်ခုပြောချင်တယ်အိတ်နေလိုက်တာလက်ဘဝတစ်ဖက်ကိုပအောင်မှတွင်းလို့ချွေးဆုနေတဲ့နဘူးကလေးပေါ်မှာသပင်ဆကလေးတွေကစိုးနေတာပဲလူကလေးရဲ့အခန်းထဲကိုဖေအตาကလေးဝင်ခဲ့တယ်လူကလေးကိုချိန်မိတဲ့အတွက်စားဖက်ခန်းထဲမှာစားထိုင်ဖတ်နေတုံးဖေဖေစိတ်မကောင်းဘူးပဲဒါကြောင့်မလို့လူကလေးရဲ့အခန်းထဲကိုဖေဖေဝင်လာခဲ့တယ်လူကလေးရေဖေဖေစိတ်ထဲမှာဒါတွေကိုပြန်တွေးတယ်လူကလေးကိုလူကလေးဖစ်ပြီးဒေါရထွက်မိတာရဲ့လူကလေးကြောင်းသွားဖို့အဝတ်စားလဲနေတုန်းကမျက်နှာကိုကောင်းကောင်းမတက်ပဲမျက်နှာတုပ်ပွားနဲ့တစ်ချက်တည်းတိုက်လို့လူကလေးကိုဖစ်ပြီးချိန်မိရတယ်လူကလေးရဲ့ဖနှက်ကိုတိုက်မသွားလို့လူကလေးကိုဖစ်ပြီးတံပေးမိတာရဲ့လူကလေးကကစားစရာတွေကိုကျမ်းမော်လွန့်ပစ်လို့ဖစ်ပြီးဒေါရထွက်ပြီးငေါမိတာရဲ့ဒါတွေကိုဖစ်ပြီးပြန်သွေးမိတယ်မနှက်ထမင်းစားနေတုန်းကလည်းလူကလေးကိုဖေဖေဆူမိတယ်။မင်းဟာထမင်းလုံးတွေဟိုထွေးတီထွေးနဲ့ထမင်းကိုလည်းမဝါပဲမြိုချတယ်။ဇပွဲပေါ်မှာလက်ကြီးထောက်နေပြန်ပြီးထောပတ်တွေတိတ်စားတာပဲအဆရှိတစ်ဖြစ်ဖေဖေဆူမိတယ်။နောက်ပြီးတော့ဖေဖေကမီးရထားပူတာရုံကိုအသွာလူကလေးကစားနေရဲ့နေရာရောက်တော့လူကလေးကဖေဖေဘက်ကိုလှည့်ပြီးလက်ပြတယ်။သွားပြီလားဖေဖေလို့နှုတ်ဆက်လိုက်တဲ့အခါမှာဖေဖေကမျက်မှောင်ကြီးကုပ်ပြီးဟဲ့ကောင်လေးခါကြီးကဂုံလို့ရင်ကော့ထားပါလားလို့ပြန်ငေါက်လိုက်မိတယ်ညနေချိန်မှာဖေဖေအလုတ်ကအိမ်ကိုပြန်လာတော့လူကလေးကဒူးထောက်ပြီးကြောက်တိုးပြစ်တံကစားနေတာကိုတွေ့ရတယ်ဒူးထောက်ကစားတာနဲ့လူကလေးရဲ့ချိတ်တွေဟာပေါက်ကုန်တယ်ဒီတော့ဖေဖေကစိတ်ဆိုးတာနဲ့လူကလေးရဲ့ကစားပေါ်တွေရှိမှာအတင်းဆွဲခေါ်လာပြီးအရှက်ခွဲခဲ့တယ်ဒါရီပြီးတော့စာပခန်းထဲမှာဖေဖေစာဖိုင်ဖတ်နေတော့ညနေငယ်လေးနဲ့အခန်းထဲကိုလူကလေးဝင်လာတာမှတ်မိသေးရဲ့လားစာဖတ်နေတုန်းလားရှုပ်ရမလားလို့ဖေဖေစိတ်ထွက်ပြီးအပေါ်မိုးကြည့်လိုက်တဲ့အခါလူကလေးဟာရှေ့ကိုမတူရဲပဲတန့်သွားခဲ့တယ်။နောက်ပြီးတော့ဟက်ကောင်လေးဒီထဲကိုဘာလို့မလွတ်လာပြန်တာလဲလို့ဖေဖေကလမ်းမေးလိုက်တယ်။
ลูกเลี้ยงก็บ้ามาเปลี่ยนมาเปลี่ยวไปเพเป้สีกูจะเชิญโฮปีลาบีเพเป้กูอัดเต็มพันนันนาไปนั่นมีอะไรบ้ามาเปลี่ยนมาเปลี่ยวไปอาการในการทวีตัวบีลีก้าบอกแต่ตัวเลยลูกเลี้ยงทวีตัวบีบ้าแม่มาจ้างเองเพเป้เล็กก็เดินทางลุจจ้าตัวบีเพเป้ยินเลยมาเป็นเพื่อนแม่มาตีบูจันทร์เนี่ยลีจ้างเพเป้รู้ขัดโอราไปลูกเลี้ยงกูเพเป้ไม่เชื่อลูกมาหอบบ้าเว้ยลูกเลี้ยงกูลูกเลี้ยงอยู่มาแล้วไหนน่ะแทบปูบีเลยมาสี่เชนรู้ปะเพเป้ตีหนามิวลูกเลี้ยงมาเลยชิเลยแม่เทนเนี่ยจังเกมีเดงาตาหาเอ็มแต่เลยมาได้ตาจีเบ้อายุนเตเตขามาเลี้ยงดูหาเจเบียนเนี่ยตองจีโกร้อนอุ่นน่ะเอาจีมาเดลูงาตาเย่เสียแต่ก็เลยจีมาบาบีเดดีลูจีมาละเดจังกูเลยเอี่ยมาวิงเกเพเป้สีโกปีลาบีอเต็มพันนันนากาตติขามเบ้ลูกเลี้ยงกันนี่ยังก็รอเพเป้บางก็มาไม่เส้นจ้ารอกูลูกเลี้ยงเอี่ยนับปีกูลาเบ้เพเป้เจมีราดูเช่นนี้วันเดลูกเลี้ยงนู่นนี่เด็กค่ะดีสกัดด้วยกูพี่พี่เปียบยาลูลูกเลี้ยงน้าเลยมาไม่พูดสัวพี่พี่ตีบาร์เลยเอ้ยเว้ยมันเป็นยังไงสาบีพี่พี่ฮะลูกเลี้ยงบอกมาใส่ถ้าเปลี่ยนเราไหมลูกเลี้ยงเนี่ยเชื่อเชื่อแข็งแข็งนี่ไหมเจ้ามังเชนเนี่ยใส่ดีโบราณยิ่งพี่พี่ชาวกูไก่ถามไหมลูกเลี้ยงก็เงยบาดีเลยเงยบาดีเลยสุราหูการทำยาหยุดลูกตุ๊ดตุ๊ดในนี้เอาพี่พี่หยุดดมเนาะลูกเลี้ยงกูจะแก่ลูกจีลูกพี่พี่อยู่สาแก่มีรามาบีคุณลุงอาตาฮะไอ้ยาบอกมาคุยกับเกลี่ไอ้นี่ยาละเมียนอ่ะงาตาฮะเกลี่เลยชีดีบาละมันนี่ก็ส่วนใหญ่ลูกเกลี่กูไม่มีก็ป่วยทารกลูกเกลี่ก็ไม่ซื้อเกลี่กูไม่มีประคองบอกมาเต้นท่าบาดีเลยลูกเกลี่บอกมาพี่พี่ใส่ท่ามาเก็บบีเว้มาเก็บบีทีนี้พับยาไปเชื่อเนี่ยขันเลยยาละดีมาเดินบีบาบีน่าทำไปจ่ายด้วยชีวิตมีอะไรดีมาเลยน้องนี่ถ้าดูจ่ายไหมเนาะบ๊ายบาย